အခုဒီနှစ်ပိုင်းအတွင်းမှာဟိုလူတွေအသုံးအများဆုံးစကားလုံးတွေကတခုဆိုရင် AI ဆိုတဲ့စကားလုံးပါလာလိမ့်မယ်ထင်တယ်လူတွေအများကြီးကဒီ AI အကြောင်းပြောကြတယ်အထူးသဖြင့် social media မှာဆိုရင် AI အကြောင်းတွေပြောကြတယ် AI အကြောင်းတွေဆွေးနွေးကြတယ်ပြီးခဲ့တဲ့ဒီတစ်ပတ်နှစ်ပတ်လောက်ရှိရာဆိုရင် AI ညံ့နေဆွဲလာတဲ့ပကြီးတွေအကြောင်းပြောကြတယ်ဆိုတော့ဒီနေ့ကျွန်တော်အဲ့ AI နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုဆွေးနွေးချင်ပါတယ်အာမေးခွန်းလေးတွေတချို့နဲ့ပေါ့နော်အလုံးမင်္ဂလာပါကျွန်တော်ရဲ့ Lots of Conversations အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။အာကျွန်တော်ပြီးခဲ့တဲ့တစ်ပတ်ကပြီးခဲ့တဲ့တစ်ပတ်မှာပြီးခဲ့တဲ့ရက်ပိုင်းအတွင်းကဒီ AI နဲ့ပတ်သက်ပြီးတော့မှဘယ်လိုတွေမြင်လဲဘယ်လိုတွေယူဆသလဲဆိုတော့အာ post လေးတစ်ခုတင်လိုက်တယ်။အဲ့မှာမှန်ကြတဲ့လူရှိတယ်လို့ကျွန်တော် offline မှာလည်းကျွန်တော်အသိမိတ်ဆွေတွေကြားထဲမှာမေးခွန်းလေးတွေလိုက်မေးလိုက်တယ်။ဆိုတော့ AI နဲ့ပတ်သက်ပြီးသူတို့ဘာတွေသိချင်တယ်လဲ common ပေါ့ဗျာ။ကျွန်တော်ကဒီ AI technology နဲ့ပတ်သက်ပြီးတော့ technician မဟုတ်တဲ့အတွက်ကြောင့်အရင် advanced ဖြစ်တဲ့အဖြစ်မျိုးတော့မဟုတ်ဘူး။တာမန်လူသားတွေအားလုံးအနေနဲ့တည်တင်းတည်ထိုက်တဲ့မိကုံမျိုးတွေသူတို့ဘာတွေသိချင်တယ်လဲဆိုတဲ့မိကုံမျိုးတွေ။ဒါမျိုးလေးကိုကျွန်တော်နည်းနည်း collect လုပ်လိုက်တယ်။ဆိုတော့ကျွန်တော်အဲ့မိကုံလေးတွေနဲ့ဒီနေ့အဲ့ AI နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေဖြေပေးသွားမှာပေါ့နော်။ဆိုတော့ okay ကျွန်တော်စကြလိုက်အောင်အဲ့ဟိုဟာပထမဆုံးမိကုံကိုကျွန်တော်ဖတ်ပြပေးမယ်နော်။ဖတ်ပြပြီးမှပြန်ပြီးတော့ဖြေပေးမယ်တခုချင်းစီပေါ့ဗျာ။နံပါတ်1မိကုံးကအခုက AI အကြောင်းပြောကြမှာဆိုတော့ပထမဆုံးအနေနဲ့ AI ဆိုတာဘာလဲဘယ်လိုပုံစံမျိုးတွေနဲ့တွေ့ရသိရနိုင်မလဲဆိုတာဥပမာလေးနဲ့တစ်ချက်ပြောပြပေးပါဦးနဲ့ဆိုတော့ဒီ question ကတော့ပထမဆုံးဆိုရင် what is AI ပေါ့ AI ဆိုတာဘာလဲဆိုတဲ့ question ကိုထုတ်ကြတာ so AI ကိုကျွန်တော်တို့အရင်ရှုပ်ထွေးတဲ့ပုံစံမျိုးနဲ့မပြောဘဲနဲ့ AI ဆိုတာဒီ artificial intelligence လို့ခေါ်တဲ့အတွက်ကြောင့်မလို့လူတွေရဲ့အုံနောက်နဲ့ဟိုတူညီတဲ့အတုအယောင်မျိုးသဖန်တီးထားတယ်လို့ကျွန်တော်ပြောလို့ရတယ်။အဲ့တော့အုံနောက်လို့ပြောလိုက်တဲ့အတွက်ကြောင့်မလို့သူ့မှာသူ့ရဲ့ကိုယ်ပိုင်စဉ်းစားတွေးခေါ်မှုတွေပါလာတယ်။ဆိုတော့အဲ့မှာစဉ်းစားစရာရှိတဲ့ဟာကျွန်တော်နည်းနည်းလေးဥပမာလေးနဲ့ရှင်းပြီးပြောပြပေးမယ်ဗျာ။calculator ကိုဆိုရင်ကျွန်တော်တို့ AI လို့ခေါ်နိုင်လားလို့မင်း AI လို့ကျွန်တော်ပြောလို့မရအောင်ဘာလို့လဲဆိုတော့သူက program ရိုက်ထားတဲ့အတိုင်းအဖြေတစ်ခုကိုပဲထုတ်ပေးတာ။သူကစဉ်းစားမှုသူ့ရဲ့ calculator ထဲမှာကိုယ်ပိုင်စဉ်းစားတွေးခေါ်မှုဆိုတာမပေါ့။သူ့ရဲ့အလုပ်ထဲမှာစဉ်းစားမှုမပေါ့ဒါပေမဲ့ AI ကသူ့ရဲ့အလုပ်ထဲမှာသူတခုခုကို generate လုပ်တော့မယ်ဆိုတာ ਨੇ သူ့ရဲ့စဉ်းစားမှုပါလာတယ်လူလိုပဲလူအုံနောက်လိုပဲအလုပ်လုပ်တာဒါပေမဲ့အခုချိန်မှာတော့လူအုံနောက်ထက်ဆိုင်တော့သူ့ရဲ့ level ကအများကြီးကိုနိုင်နေသေးတယ်လို့ပြောလို့ရတာပေါ့နော်ဆိုတော့ဒီလောက်ဆိုရင်တော့ AI ကဘာလဲဆိုတဲ့ဟာကိုမြင်မိမယ်ထင်တယ်နော် so AI ဆိုတာဒီလူအုံနောက်လိုပဲစဉ်းစားတွေးခေါ်တတ်တဲ့ဒီဖန်တီးထားတဲ့ညံရီအတုပေါ့ဒါမျိုးကို AI လို့ခေါ်ပါတယ် so second question ကိုသွားကြမယ်နော် AI တွေ company AI တွေကိုတဲ့ company အကြီးတွေကအသုံးပြုပြီးလူသားတွေရဲ့ behavior ပြောစကားတွေကို trace လုပ်ပြီး business လုပ်နေကြတာကိုအခုအနေနဲ့ဘယ်လိုမြင်တယ်လဲကိုယ်တိုင်ရောဘယ်လိုခံစားရတယ်လဲဆို okay အဲ့ဒါဆိုရင်ကျွန်တော်တို့ AI နဲ့ကျွန်တော်တို့ဘယ်လောက်ထိထိတွေ့နေတယ်လဲဆိုရဲဟာကိုဟိုအရင်ဆုံးပြောပြမယ်ဗျာအဲကျွန်တော်တို့ကဒီ AI ကိုဒီရက်ပိုင်းမှာပြီးခဲ့တဲ့တစ်ပတ်အတွင်းမှာဖြစ်သွားတာဒီပကြီတွေဆွဲတဲ့ဟာနဲ့ပတ်သက်ပြီးတော့ AI ဆိုပြီးဖြစ်သွားတယ်။တကယ်တကယ်တော့အဲ့လိုမဟုတ်သေးဘူး။ကျွန်တော်တို့က AI နဲ့ daily life မှာထိတွေ့ဆက်ဆံနေရတာ။ဥပမာဒီsocial media တွေဒီဟာတွေမှာဆိုရင်သူတို့ရဲ့ AI တွေကိုသူတို့အသုံးပြုထားတယ်။သူတို့ရဲ့ artificial intelligence တွေနဲ့အလုပ်လုပ်ထားတဲ့ဟာတွေရှိရဲ။အဲမိကုံးထဲမှာပါတယ်လို့ပဲ consumer behavior တွေ trace လုပ်တာတွေအဲ့ဒါတွေကိုကျွန်တော်တို့ဒီ marketing နယ်ပယ်မှာဆိုရင်အခေါ်အပေါ်တစ်ခုရှိရ neuroscience လို့ခေါ်တာဆိုတော့လူတစ်ယောက်ကဟိုသူ့ရဲ့ behavior ပေါ့နော်ပုံတစ်ခုကိုကြည့်လိုက်တဲ့အချိန်မှာသူ့ရဲ့အမူအရာဘယ်လိုပြောင်းလဲသွားသလဲအာဘယ်လိုမျိုးအာသူ့ရဲ့ပြောင်းလဲသွားတဲ့အမူအရာအလိုက်သူကြိုက်သလားမကြိုက်ဘူးလားဆိုတဲ့ဟာတွေကိုသူတို့ကစဉ်းစားဆုံးဖြတ်ပြီးနိုင်ရွယ်ရှိတယ်ဆိုတော့ဒီဟာတွေကိုအသုံးပြုပြီး AI technology ကိုသုံးပြီးတော့မှ consumer behavior တွေကိုလေ့လာပြီးတော့မှလူတွေကိုအာရောင်းကြတာပေါ့ဗျာဆိုတော့ဟိုကျွန်တော်တို့ကအပြင်မှာလူတယောက်ယောက်နဲ့ Messenger မှာပဲဖြစ်ဖြစ်ပေါ့နော်စကားပြောနေလို့အကြောင်းအရာတစ်ခုခုကိုအစာအုပ်အကြောင်းပြောလိုက်လို့စာအုပ်ကြော်ညာတက်လာတာအဲ့ဒါဟိုတိုက်ဆိုင်မှုမဟုတ်ဘူးအဲကျွန်တော်တို့အကြောင်းအရာတစ်ခုခုကိုပြောလို့အဲ့ဒီအကြောင်းအရာနဲ့ပတ်သက်တဲ့ဟာတွေကျွန်တော်တို့ရဲ့ news feed မှာကြော်ညာတွေတက်လာတာတိုက်ဆိုင်မှုမဟုတ်ဘူးအဲ့ဒါကခုနပြော neuroscience တွေနဲ့ဟိုဟာတွေနဲ့ဟို AI technology တွေနဲ့ဟိုပေါင်းပြီးတော့မှဖြစ်ပေါ်လာတဲ့အရာလက်ပေါ့နော်ဆိုတော့အဲ့ဒီအပေါ်မှာကျွန်တော်ဘယ်လိုမြင်တယ်လဲဆိုတော့တခါလေးမှာကျွန်တော်တို့ယူဆစရာရှိရဖုန်းကြီးကိုလည်း screen လဲ off လုပ်ထားတယ်ဒါပေမဲ့စကားပြောနေတယ်စကားပြောစကားထဲမှာပဲဒီဆိုကြပါဆိုကျွန်တော်ဆွတ်ချဲအကြောင်းပြောကြမယ်ဆိုတော့ကျွန်တော်ဆွတ်ချဲအကြောင်းပြောနေတယ်ခဏနေကြတော့ကျွန်တော်ရဲ့ Facebook မှာဆွတ်ချဲကြော်ညာတက်လာတယ်ဆိုရင်အရင်တန်တရားဖြစ်စရာဖြစ်လာတာ
သူတို့ကကျွန်တော်တို့ရဲ့ဒီ microphone ကိုဖုန်းမှာရှိနေတဲ့ microphone ကိုအသုံးပြုပြီးတော့မှအာကျွန်တော်တို့ရဲ့ daily ကျွန်တော်တို့ရဲ့ personal life ကို trace လုပ်နေသလားပေါ့ so အဲ့ဒါကြောင့်လဲ apple မှာဆိုရင် तू trace လုပ်လို့လုပ်ခွင့်ပေးမလားမပေးဘူးလားဆိုတဲ့ button မျိုးလေးပါလာတယ်ဗျာဆိုတော့အတိုင်းအတာတစ်ခုတည်း trace လုပ်တာတော့ကျွန်တော်တို့ခွင့်ပြုလို့ရတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ personal information တွေအားလုံးကို trace လုပ်တယ်ဆိုရဲဟာမျိုးကျတော့ unethical ဖြစ်တယ်လို့ကျွန်တော်မြင်တယ်ဆိုတော့ဒီ company တွေကဘယ်လောက်ထိ ethical ဖြစ်တယ်လဲဆိုတော့ကျွန်တော်တို့မသိဘူးအထူးသဖြင့် TikTok လိုမျိုးဆိုရင် very unethical ဖြစ်တဲ့platform တစ်ခုဖြစ်တယ်ဆိုပြီးတော့မှနိုင်ငံတကာကလည်း ban ဖို့ကြိုးစားကြတယ်တော်တော်များများလည်းမသုံးဖို့ပြောကြတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ရဲ့ရွေးချယ်ခွင့်ပါကျွန်တော်တို့ကဘယ်လောက်ထိကိုယ့်ရဲ့ data တွေကိုပေးမှလဲဘယ်လောက်ထိ ethical ဖြစ်တဲ့ဟာမျိုးတွေကိုသုံးမလဲဆိုတဲ့ဟာပေါ်မှာမူတည်ရပါဘောเนาะမိကွန်းကလည်းနည်းနည်းရှိသွားပြီနောက်ထပ်တစ်ဆင့်တော့မိကွန်းနေရာများတယ်ဆိုတော့နောက်ထပ်တစ်ခုက AI is smarter than human so do AI is more efficient than human ရဆိုတာကိုအခုလက်ခံသလားဆိုတော့ okay AI တွေကလူတွေထပ်ပို့ပြီးတော့ smart ဖြစ်သလား okay ကျွန်တော်တို့တနေရာတစိ့တစ်ပိုင်းအခုအချိန်ကြီးရတော့တစိ့တစ်ပိုင်းမှာတော့ AI ကလူတွေထပ်အများကြီး smart ဖြစ်တယ်လို့ပြောလို့ရတယ်ဥပမာပေးရရင်ဟိုနေ့ကဒီပကြီးတွေနဲ့ပတ်သက်ပြီးတော့ပဲကြည့်ကြပါစို့အဲ့လိုပကြီးကားတစ်ခုကိုဆွဲနိုင်ဖို့လူတယောက်အနေနဲ့ဆိုနှစ်ပေါင်းများစွာနှစ်10နှစ်20အဲ့လောက်လောက်ကြိုးစားရလိမ့်မယ်ဒါပေမဲ့ AI နဲ့လုပ်လိုက်တဲ့ဒီthrough ဆိုကြပါစို့ algorithm တွေပဲခေါ်မလားနော် data တွေကိုထည့်ထားတယ်သူတို့ပြန်ပြီးတော့ generate လုပ်ခိုင်းတဲ့အစရှိသဖြင့်ပေါ့နော်အဲ့ဟာနေလုပ်သွားတယ်ဆိုတော့တအားမြန်တာပေါ့မိနစ်ပိုင်းလေးအတွင်းမှာကိုဒီလို artwork တွေတကယ်ကောင်းတဲ့ artwork တွေထွက်လာတယ် so တချို့ကိစ္စတွေမှာတော့ AI ကကျွန်တော်တို့လူတွေထက်အများကြီးကိုပို့ပြီးတော့မှတော်တယ်လို့ပြောလို့ရတယ် calculation လုပ်တဲ့ဟာမျိုးတွေ data တွေအချက်အလက်တွေဖတ်တဲ့ဟာမျိုးတွေမှာတော့လူတွေထက်အများကြီးတားတယ်လို့ပြောလို့ရသေးတယ်ဒါပေမဲ့လည်းအခုချိန်ကြီးတော့ AI ရဲ့ဉာဏ်ရည်ဆိုတဲ့ဟာဒီလူတွေရဲ့အုံနောက်ရဲ့ level နဲ့ရှင်လဲဆိုတော့အများကြီးကိုနှိမ့်ချနေသေးတဲ့အနေအထားမှာရှိသေးတယ်တချို့အကြောင်းအရာတွေကို AI နေမလုပ်နိုင်သေးတဲ့အရာတွေဆိုတာအများကြီးရှိသေးတယ်ဒါပေမဲ့ဒါကြီးက develop ဖြစ်လာအောင်ပါဆိုတော့တချိန်ချိန်မှာတော့လူတွေထက်အများကြီးတားသွားတာမျိုး maybe ပေါ့ဖြစ်ကောင်းဖြစ်နိုင်တယ်တအမ်းမသိနိုင်ဘူးလေနော်နောက်ထပ်မိကွန်းတစ်ခုတော့မယ်နော်လူသားတွေဖန်တီးတီထွင်ဖန်တီးထားတဲ့လူသားတွေထပ်ပို့ပြီးတော့ smart ဖြစ်နေတဲ့ AI တွေရဲ့အားနည်းချက်ပေါင်းများစွာရှိနေတဲ့လူတွေက completely control လုပ်နိုင်ပါမလားဆက်ယူကားတွေရာလိုမြင်ငွင်းတလူဖြစ်လာနိုင်စရာရှိတော့ရှိမလားပဲတော့လောက်ခံမှန်းကြည့်ရမလဲ okay ဒီကတော့ဒီမိကွန်းကတော့ကျွန်တော်တို့အများလူတွေအများဆုံးစိုးရိမ်တဲ့ကိစ္စပေါ့နော် AI တွေကလူတွေကိုထိန်းချုပ်သွားမလားဆိုတဲ့ဟာမျိုးဆိုတော့ကျွန်တော်တို့ငငယ်တုန်းကကြည့်ခဲ့တဲ့စက်ရုပ်ရုပ်ရှင်ပေါ့အဲ့ချိန်တုန်းကစက်ရုပ်တွေကလူတွေကိုထိန်းချုပ်တာမျိုးတွေပါတယ်ဖြစ်သွားတယ်ပြီးရင် AI ကအရင် smart ဖြစ်လာတဲ့အချိန်မှာသူတို့ကလူကိုပြန်ပြီးတော့ control လုပ်သွားမလားဆိုတဲ့ဟာမျိုးတွေရှိတယ်ဆိုတော့ဒီမိကွန်းကိုလေခင်ဗျားတို့တော့ကြည့်ဘူးလားမသိဘူးတရုတ်ကဟိုကဗာလဲ Jack Ma နဲ့Elon Musk နဲ့စကားပြောကြတဲ့အချိန်မှာ Jack Ma ကသူပြော AI တွေကဘယ်တော့မှလူတွေကိုပို့ပြီးတော့လွမ်းမုံမသွားနိုင်လို့ပြောတဲ့အချိန်မှာ Elon Musk ကရည်ရည်ပဲပေါ့နော်ဆိုတော့တစ်ဖက်ကနေစဉ်းစားရင်ကျတော့ AI ဒီ technology တွေကအရန်ကို advance ဖြစ်လာတဲ့အချိန်မှာလူတွေကို control မလုပ်နိုင်ဘူးလားဆိုတဲ့ဟာကြီးက question mark ပဲဗျအခုအချိန်မှာတော့မလုပ်နိုင်သေးဘူးလို့ပြောလို့ရတယ်ဒါပေမဲ့စဉ်းစားကြည့်နော် social media လို့ဟာမျိုးတွေကကျွန်တော်တို့ကို control လုပ်နေတယ်ကျွန်တော်တို့ရဲ့daily life ကျွန်တော်တို့ဥမာဆိုကြပါစို့တခုခုကို search လုပ်ဖို့ဝင်သွားတာမျိုးပဲဖြစ်ဘာပဲဖြစ်ဖြစ်ဒီ social media ကိုသုံးပြီဆိုတာ ਨੇ ဒီတဲမှာကျွန်တော်တို့ကအသုံးချခံနေရတာကျွန်တော်တို့ကလေဆိုတော့သူတို့ရဲ့ဟိုဟာထဲမှာကျွန်တော်တို့ဆွဲလန်းအောင်လုပ်ထားတယ်ကျွန်တော်တို့ကိုအဲ့ဒီနေရာမှာဟို TikTok လိုမျိုးဆိုကအောင်လုပ်ထားတယ်ဒါသူတို့လိုချင်တဲ့ဟာတွေလေနော်သူတို့လိုချင်တဲ့ဟာကိုကျွန်တော်တို့ကပေးနေရအဲ့ရဲ့တစ်ဖက်ကနေကျွန်တော်တို့နည်းနည်းလေး fame နည်းနည်းပေးတယ်ဆိုကြပါစို့လူတွေကြားတယ်ပို့ပြီးတော့ပို့ပေးတယ်ကျွန်တော်တို့မမောလောင်းမဲ့အရာလေးတွေတချို့တရားလေးတွေကိုပေးတယ်ဒါပေမဲ့ तू ကကျွန်တော် तू ခိုင်းတဲ့အရာကိုကျွန်တော်တို့လုပ်နေရတာဆိုတော့ဒီcompany တွေကနေ control လုပ်ထားတဲ့စနစ်နဲ့ကျွန်တော်တို့ကသူတို့ခိုင်းတဲ့အရာကိုကျွန်တော်တို့အခုကြေးလုပ်နေရပြီဆိုအဲ့တော့လူတွေကိုမထိန်းချုပ်လာနိုင်ဘူးလားဆိုတဲ့ဟာကဖြစ်ကောင်းဖြစ်လာနိုင်တယ်ဒါပေမဲ့တစ်ဖက်ကနေကျတော့ကျွန်တော်ဘာကိုစဉ်းစားလဲဆိုတော့ဒီပညာရှင်တွေပေါ့နော်ပညာရှင်တွေကဒီ technology တွေကိုလုပ်တဲ့အခါမှာဘယ်လို control လုပ်မလဲဆိုတဲ့ဟာကို already သူတို့စဉ်းစားထားပြီးသားလို့ကျွန်တော်ယူဆရတယ်ဗျ။အဲ့လိုလုံးမလဲဟိုလူတွေရဲ့ NDA ကိုကြိုတင်ကာဝင်နိုင်မှာပေါ့နော်။ program လုပ်ထားပြီးတဲ့ကဘယ်လို control လုပ်မလဲဆိုတဲ့ဟာကိုသူတို့ကြိုတင်ပြီးတော့စဉ်းစားလိုက်မယ်လို့တော့ကျွန်တော်ယူဆပါတယ်။ဆိုတော့တအံ့မပြောနိုင်ဘူးပေါ့ဗျ။ဖြစ်ကောင်းလည်းဖြစ်သွားနိုင်တယ်။လူတွေက control ရှိနေတာမျိုးလဲ
ဖြစ်ကောင်းဖြစ်သွားနိုင်တယ်ပေါ့နော်ဆိုတော့နောက်ထပ်တစ်ခုက AI တွေကိုအသုံးပြုလာကောင်းကျိုးနဲ့ဆူကျိုးပေါ့ကောင်းကျိုးဆူကျိုးဆိုတဲ့ဟာမှာAI အကြောင်းမလို့ကျွန်တော်တို့ကောင်းကျိုးတွေအများကြီးရှိတယ်ဒွန်တွဲနေတဲ့ဟာတွေပေါ့နော် AI အကြောင်းမလို့အခု AI technology ကကျွန်တော်တို့နိုင်ငံတော့မပါဘူးပေါ့လေ international မှာဆိုရင်လိုအပ်ချက်ပညာရှင်တွေလိုအပ်ချက်အများဆုံးjob ထဲမှာပါတယ်ခင်ဗျားက AI နဲ့ပတ်သက်တဲ့ပညာရှင်ဆိုရင်ခင်ဗျားတို့အလုပ်ကမရှာပါဘူးဒါပေမဲ့တစ်ချိန်တည်းမှာပဲ AI အကြောင်းမလို့အလုပ်ပြုတ်သွားတဲ့လူတွေအလုပ်လက်မဲ့ဖြစ်သွားတဲ့ဟာတွေအများကြီးပဲ AI မဟုတ်ခင်တော့မှဒီ automation တွေစက်ယုံတွေမှာလူအစားဒီ sub career တွေအစားထိုးလိုက်တဲ့အချိန်မှာလူတွေအများကြီးလုပ်ပြောက်သွားတာမျိုးတွေဖြစ်တယ်ဆိုတော့နောက်ထပ်ဒီ transportation တွေမှာလူတွေကိုမသုံးတော့ဘဲနဲ့ဒီ automation vehicles တွေကိုသုံးလာတာမျိုးဆိုရင်လူတွေရဲ့unemployment ပေါ့နော်အလုပ်လက်မဲ့ဖြစ်မှုတွေလည်းအများကြီးဖြစ်လာနိုင်ကြရှိတယ်ဆိုတော့ကောင်းကျိုးဆိုးကျိုးကတော့ဒွန်တွဲနေတာပဲပေါ့နော်အဲ့ထဲမှာမှကောင်းတဲ့ဟာလေးကိုယူရမှာပေါ့နော်ပြီးရင်ကိုယ့်ရဲ့ career life ကို change လုပ်ဖို့ constantly total လာတဲ့ education အပေါ်မှာကျွန်တော်ကရှောက်နေဖို့အဲ့ဒါလေးကြီးတော့လိုအပ်လာမှာပေါ့နော်ဒါမှသာဆိုးကျိုးတွေကိုကျွန်တော်တို့ကနည်းနည်းထိန်းထားလို့ရမှာပေါ့ဒါတော့ပဲကျွန်တော်စဉ်းစားလို့ရတယ်ဆိုတော့နောက်တစ်ခုကart နဲ့ပတ်သက်တဲ့ကိစ္စဒါဟိုတလောကကိစ္စပေါ့နော်ဒီမှာ art တွေကိုလူတွေထပ်ပို့ပြီးတော့မှလူတွေကပြဒီ art ကိုတကူဖန်တီးတယ်ဆိုရင်ပကြီးဆရာတယောက်ကပကြီးဆွဲတယ်ဆိုရင်နှစ်ပေါင်းများစွာတော့သူရင်းနှီးထားတာနှလုံးသားကြီးနဲ့ပေးဆက်ပြီးတော့မှအချိန်တွေငွေကြီးတွေအများကြီးပေးဆက်ပြီးတော့မှလုပ်ရတာဒါပေမဲ့ AI ကဖန်တီးလိုက်တဲ့ဟာဒီခဏလေးအတွင်းမှာပြီးသွားတယ်ဆိုနောက်တစ်ခုတကယ်တော့ဒီ AI နဲ့ပတ်သက်ပြီးတော့မှဟိုသူကစာလဲရေးတယ်ဟို2019လောက်ဒီ Toyota ကလုပ်တဲ့ဒီ car campaign တစ်ခုကြော်ညာတစ်ခုမှာဆိုရင်အဲ့ script copy ပေါ့နော်ဒါကိုသူက AI ကရေးထားတဲ့ဟာဒါမျိုးတွေရှိပြီးသားဆိုတော့လူတွေဖန်တီးတဲ့ art နဲ့ AI တွေဖန်တီးတဲ့ art ဆိုရဲဟာနောက်ပိုင်းကျရင်အလွာလေးကတော်တော်လေးပါသွားမယ်ထင်တာပဲလူတွေထပ်ပို့ပြီးတော့ကောင်းတဲ့အရာမျိုးတွေလည်းဖန်တီးတာမျိုးဖြစ်လာနိုင်တယ်အဲ့ဒီအချိန်မှာ maybe ကျွန်တော်တို့မသိဘူးဟို AI ဖန်တီးတဲ့ art ကဈေးအရန်ပေါ်ပြီးတော့ commodity ပုံစံမျိုးပေါ့နော်လူသုံးကုန်ပစ္စည်းလိုမျိုးအဲ့လိုမျိုးအရန်ပေါ်လောဖြစ်သွားမလားပေါ့နော် maybe လူတွေကစွဲထားတဲ့အရာကြတော့အခုတည်းပို့ပြီးတော့ဈေးတွေပါလေကောင်းတာမျိုးဖြစ်သွားမလားဒါမှမဟုတ်ရင်အဲ့ artist ဆိုတဲ့လူတန်းစားတစ်ရက်ကိုပျောက်သွားမလားဖြစ်နိုင်ကြတယ်အများကြီးပဲကျွန်တော်လည်းအတိအကျတော့မပြောနိုင်ဘူးဟိုဘာလို့အတိအကျမပြောနိုင်မလဲဆိုတော့ဒီ AI ရဲ့ growth ကအခုချိန်မှာရှိနေတဲ့ growth ကဟို first step လောက်ပဲရှိသေးတယ်။လာမယ့်နှစ်ပေါင်း20အတွင်းမှာဘယ်လောက်ထိတိုးတက်သွားမလဲဆိုတော့ဘယ်သူမှကို imagine မလုပ်နိုင်ဘူး။ So growth rate ကအရန်ကြီးနေတဲ့အတွက်ကြောင့်မလို့တခုခုကို predict လုပ်ဖို့ဆိုတဲ့ဟာကြီးကအရန်ဟို possible နေတယ်ပေါ့ဗျာ။ So next question ကိုစိတ်မကောင်းစားနဲ့ပဲရွေးကြတာပေါ့နော်။လုပ်ငန်းခွင်တွေမှာ AI တွေကအစားအသောက် SaaS ပြင်ဆင် transportation ကုသခြင်းစတဲ့နယ်ပယ်ဆိုမှာ AI တွေကြီးကြီးစိုးလာတဲ့တနေ့မှာဆိုရင်လူသားအချင်းချင်းများပူတန်ဖိုးထားလာနိုင်ကြရှိလားလူတွေကရှားပါလာမှာလားအဲ့ဒါဖြစ်နိုင်ခြင်းရှိသေးတယ်ကျွန်တော်လေးဟိုကနည်းနည်း reference လောက်ရမှာလဲဒါကြီးက bias တော့များတယ် Francis Fukuyama ရဲ့စာအုပ်ပေါ့နော်အဲ့စာအုပ်ကိုတမိုင်းနေကုန်နောက်ဆုံးလူသားဆိုပြီးတော့မှဘာသာပြန်လဲရှိတယ်အဲ့စာအုပ်မှာရောဒီ Yuval Noah Harari ရဲ့ interview တွေမှာဘာပြောသလဲဆိုတော့တစ်ချိန်ကြာရင်ဒီလူသားတွေကအလုပ်လုပ်စရာမလိုတော့ဘူးအကုန်လုံး automation တွေ robotic တွေ AI တွေကနေပဲအလုပ်လုပ်သွားလိမ့်မယ်လူတွေဒီလူကုန်သိက္ခာနဲ့အညီအေးအေးဆေးဆေးနေကြရမယ် maybe အမှုပညာတွေဖန်တီးကြမယ်ဆိုပြီးတော့မှခံမှန်းခဲ့ကြတာပေါ့နော် Francis Fukuyama ကတော့လူတွေကအမှုပညာတွေလောက်ကြလိမ့်မယ်ပျော်ပျော်ပါပါနေကြလိမ့်မယ်ပေါ့နော် happy ever after လာအဲ့လိုမျိုးတွေဖြစ်လိမ့်မယ်လို့သူပြောထားဒါပေမဲ့အခုဆိုရင် art ကဖန်တီးစရာမရှိတော့ဘူး art ကို AI တွေကဖန်တီးနေပြီလူကဖန်တီးစရာမရှိတော့ဘူးဆိုတော့အနေဒါမျိုးလည်းဖြစ်လာနိုင်ကြရှိရဲ့လူတွေအချင်းချင်းတန်ဖိုးထားလာကြမလားဆိုတဲ့ဟာကတစ်ပိုင်းနောက်ထပ်တစ်ပိုင်းကလူတွေကဒီ AI ပေါ်မှာအရင် depend ဖြစ်သွားမလားဆိုတဲ့ဟာတစ်ပိုင်းဖြစ်လာလိမ့်မယ်ဆိုတော့ဒီဟာလဲဟိုကံဒီကံမပြောလို့ရတဲ့ကိစ္စတော့မဟုတ် maybe ဖြစ်လာနိုင်ကြည် human race ကအရင်ကိုနိုင်ကြနေလူတွေနေလာပြီးတော့လူတွေအစ်စ်နဲ့အတူတောင်ခွဲခြားဖို့ကခက်ခဲတဲ့အနေအထားမျိုးလေးဖြစ်ရင်ဖြစ်မှာပေါ့
so တစ်ဖက်ကနေကျင်တော့လူအချင်းချင်းပြန်ပြီးတော့တံမိုးထားတာမျိုးတွေဖြစ်လာနိုင်ကြီးရှိတယ်။ဥပမာ restaurant မှာလူကိုယ်တိုင်က serve လုပ်တဲ့ဆိုင်မျိုးဆိုရင်ဈေးတွေ share ကြီးနေတာမျိုးပေါ့။အာ waiter ရဲ့တယောက်ရဲ့လာစာကအာမဟာဒရားကြီးတွေများနေတာမျိုး maybe ဒါမျိုးတွေကဖြစ်နိုင်တယ်။ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်။ဆိုတစ်ဖက်မှာလည်းဒီ AI တွေပေါ်မှာတိုးတက်လာတဲ့နည်းပညာပေါ်မှာလူတွေအရင် depend ဖြစ်သွားတာမျိုးတွေလည်းဖြစ်နိုင်တယ်လို့ကျွန်တော်မြင်မိပါတယ်ဆိုတိကျတဲ့အရင်တိကျတဲ့အဖြေတော့မဟုတ်ဘူးပေါ့နော်ဘာလို့လဲဆိုအရင်တိကျတဲ့အဖြေပြဖို့ကခက်နေတာကျွန်တော်မှမဟုတ်ဘူးကျွန်တော်ထင်တယ်ကျွန်တော်ဒီ interview တွေ video တွေကြည့်ရဘယ်သူမှအရာကြီးကိုတိကျတဲ့အဖြေပြတာမျိုးတွေတော့မတွေ့ဘူးပေါ့နော်ပြီးလို့မရလို့ပဲနေမှာပါဆိုတော့ဒီလောက်ပါပဲဒီ AI နဲ့ပတ်သက်ပြီးတော့မှဒီလောက်ဆိုရင်ဒါ common ဖြစ်တဲ့အာမေးခွန်းလေးတွေကိုကျွန်တော်ဖြေပြီးသွားတာဖြစ်ပါတယ်အဲ့ကလေးခင်ဗျားတို့လည်းဒီ AI နဲ့ပတ်သက်ပြီးတော့တကူကူသိချင်တာရှိရယ်ဆွေးနွေးချင်တာရှိရယ်ဆိုရင်ဒါမှမဟုတ်ကျွန်တော်ပြောပြတဲ့နေရာမှားတာတွေရှိရယ်ထောက်ပြချင်တယ်ဆိုရင်လွတ်လွတ်လပ်လပ်ပွင့်ပွင့်လင်းလင်းအောက်မှာဝင်ပြီးတော့ပြောလို့ရပါတယ်အာဆွေးနွေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်